နောက်ထပ်ပွဲစဉ်တစ်ခုကတော့အော်တိုဘာလ22ရက်နေ့ညနေ4နာရီသုဝနာကွင်းမှာရှမိုင်းကစားကြမယ် GFA National United ပွဲစဉ်မှာဖြစ်ပါတယ်ဒီပွဲစဉ်ကိုစနေသုတ်သက်ကိုအတွက်ကိုထနုံးနိုင်ဖွင့်ခေါ်ပါတယ်ရှင်ဟုတ်ကဲ့ပါဓမ္မတော်ကတော့ GFA ပေါ့နော် GFA ကအမှတ်ပေးစရာရဲ့အောက်ဆုံးရောက်နေတယ်ကျွန်တော်ရှေ့မှာလည်းပဲသူတို့ရှင်ပြိုင်ပြီးတော့ရင်ဆိုင်ခဲ့တဲ့အနေထားမှာနိုင်ပွဲတော့ရခဲ့တယ်ပေါ့နဲတယ်ပေါ့ကိုရယ်နော်နိုင်ပွဲတော့နဲခဲ့တယ်ဒါပေမဲ့အသင်းကြီးတွေနဲ့ထိတိုက်တွေ့ဆုံရတဲ့အချိန်တွေဆိုလို့ရှိရင် GFA ရဲ့ရုန်းကန်ရတဲ့စိတ်ဓာတ်နဲ့သူတို့ကစားတဲ့အားကိုတော့ကျွန်တော်ကတော့ရှေ့မှာတွေကပြောခဲ့တာရှိတယ်အတိအမှတ်ပြုတယ်ပေါ့နော်ဒီပွဲမှာလည်းရှမ်းနဲ့တွေ့ပြီးဆိုတော့မှတ်ပေးစရာထိတ်ဆုံးကအတင်းနဲ့အောက်ဆုံးကအတင်းတွေ့တဲ့ပွဲကပထမအကြော့ကအတိုင်းဂိုးပြတ်တဲ့အနေထားတွေတမျိုးပြောင်းမလားဒါမှမဟုတ် GFA ရဲ့ခံခံအားကဘယ်လောက်ထိသွားမလဲဆိုတော့ကြည့်ရမယ်အခုကကျွန်တော်ပြောနေကြတဲ့အတိုင်းပဲကျွန်တော်ဒီကားကပြိုင်ပွဲကအစကနေပြီးတော့ပြန်ဆလာဆိုတော့ပြန်ဖြစ်နေတော့အင်အားပြည့်ကျေဆိုင်ရမယ့်အနေထားတွေဖြစ်နှစ်သင်းစလုံးတစ်ဖက်ကရှမ်းယူနိုက်တက်ကလည်းပဲကောင်းဆုံးပြင်ဆင်လာတဲ့အသင်းတစ်ဖက်က GFA ကလည်းအမှတ်လုံနေတဲ့အသင်းဆိုတော့အကိုပွဲကောင်းတစ်ပွဲတည်းပိုလိုက်မယ် GFA ဘာလို့ပြမလဲဆိုတော့ကျွန်တော်စောင့်ကြည့်ရမယ်ရှမ်းကတော့ထူးပြောစရာတော့မလိုဘူးသူတို့သွားနေကြပုံစံတိုင်းပဲအတက်ကင်ဖွင့်ပြီးတော့ဂိုးရယူကြိုးစားမှာဆိုတော့ GFA ပြင်ဆင်ပုံပဲကျွန်တော်အထူးပြုကြည့်ကြပါလေကိုဟုတ်ကဲ့ပါကိုပထမဆုံးမှာတော့ရှမ်းကတော့၅ဂိုးတကူနဲ့ပြပြတာနိုင်လာတယ်ဟုတ်ကဲ့ပါဒီကြောင့်မှာတော့ကိုပြောလို့လည်း GFA ကဘယ်လောက်ထိဟိုရှမ်းကိုအကောင်းဆုံးပြန်တုံ့ပြန်ပြနိုင်မလဲရပွဲဥတော်လို့ပြန်ဖြစ်တဲ့အတွက်နှစ်သင်းစလုံးကအားရှိရပါတော့ပွဲဥတော်မှာနှစ်သင်းစလုံးကတော့အမှတ်လို့ရှင်ကြတာပေါ့ GFA အသင်းကတော့သူ့မှာရှိတဲ့လူစင်းကိုပဲဒီနားတဲ့အချိန်မှာရှိတဲ့လူစင်းနဲ့ဘလောက်ကောင်းအောင်ပြင်ဆင်လာလဲဘလောက်ဟိုတိုးတက်လာလဲဘလောက်ပြင်ဆင်လာလဲဆိုတာကျွန်တော်တစ်ချက်စောင့်ကြည့်ခြင်းနဲ့ဟုတ်ကဲ့ရှမ်းသင်းဘက်ကကြည့်မယ်ဆိုရင်ရှမ်းသင်းကတော့ GFA တက်ဆိုင်ဆက်ဆက်ရရလူရင်းအားပါညာအရန်ကစားသမားအစားတားတယ်ဒါပေမဲ့ရှမ်းသင်းကိုတခုပြောချင်တာကဟိုသူ့မှာက AFC ကလည်းကစားရတယ်ဒီလေကစားမှာဖြစ်တဲ့အတွက်အဲ့လိုပွဲရဲ့အနေထားလေးတွေကိုကြည့်ပြီးတော့နည်းနည်းလေးကြိုတင်အကွက်ရွှေ့တက်ဖို့တော့လိုတယ်အဲ့လိုမှမရွှေ့တက်ဘူးဆိုရင်ဒဏ်ရာရတာတို့ပွဲပယ်တာတို့အဲ့ဒါလေးဟိုဖြစ်လာနိုင်တယ်ပေါ့နော်အခုကစပြီဆိုတော့လေပြန်အဓိကလည်းပြန်စပြီဆိုတော့သူ AFC ကတ်မှာလည်းသူကန်နေရတာဆိုတော့ဟိုပြောချင်တာတော့ဘောလုံးကြီးပဲကန်နေလို့မရဘူးငါအရှိတပွဲကတော့ပါနဲ့လေဘယ်တင်းနဲ့လဲပေါ့နော်ဒီပွဲမှာဆိုတော့ဘယ်တင်းနဲ့လဲ AFC ကတ်မှာတော့ဘယ်တင်းနဲ့လဲအာလိပွဲကနည်းနည်းလေးအသင်းငယ်တွေ့လို့ငါနည်းနည်းလေးခြောင်တဲ့ဟိတ်ဆိုရင်ငါဘယ်လိုအရင်ကစားသမားလေးတွေတုံးလိုက်မယ်ပေါ့နော်ဒါကျွန်တော်အကြံပေးတာပါဟုတ်ပါတယ်ဒီလိပွဲမှာတော့ဟာအသင်းကြီးနဲ့တွေ့တာငါရှော့လို့မရဘူး။ဟိုက ASC ကလည်းငါချိန်ရအောင်မယ်။ဥမာ9နေပြီဟေ့ဆိုနေကိုကဟိုဆော့ဆော့စီလူစားလဲထားပြီးတော့ဟိုအဓိကကစားသမားတွေကိုပွဲထွက်ကစားသမားတွေကိုနည်းနည်းခြုံထားတာမျိုးလိုပါဘူးနော်။အဲ့လိုမျိုးလေးလှုပ်ဖို့တော့လိုတယ်ပေါ့နော်။အဲဒီချိန်မှာရှမ်းယူနိုက်တက်အသင်းနဲ့ GFA အသင်းကိုဂိုးပြတ်ထပ်ပြီးတော့အနိုင်ယူမလား GFA ကရောဒီနားထားတဲ့အချိန်မှာဘလောက်ကောင်းအောင်အသင်းကိုလှုပ်ပြလာနိုင်လဲဆိုတာကိုတော့ဟိုပို့ပြီးတော့စောင့်ကြည့်ခြင်းနဲ့ဗျ။အမှန်ပဲကိုရလကတော့ဒါပြည်သက်တွေအားလုံးသိတဲ့အတိုင်းပဲပေါ့နော်။ဒါသွားပြီးတော့ရှမ်းသင်းဘက်မှာတော့သွားရရင်နေတယ်ဒါပေမဲ့ GFA ရဲ့ပြင်ဆင်လာတဲ့ပုံနဲ့သူတို့ရဲ့စ조사အားထုတ်မှုတော့ကျွန်တော်တို့ကတော့ဒီပွဲမှာတော့ပြန်ပြီးတော့ကြည့်ရအောင်ပါနော်ဟုတ်ကဲ့ပါမှာပဲဗျဟုတ်ကဲ့ဒီဘောလုံးပွဲစဉ်ဟာဆိုလို့ရှိရင်လည်း Table Standing ရဲ့ပထမဆုံးနဲ့ Table Standing ရဲ့အောက်ဆုံးစင်မှာရည်တည်နေတဲ့ဟိုအသင်းနဲ့တင်းရှင်တိုင်းကစားရမှာဖြစ်တဲ့အတွက်ကြောင့်ဘောလုံးရတာလေးပြည့်စွက်နိုင်မဲ့ပွဲလေးတစ်ခုပါပဲဒီပွဲစဉ်ကိုပရိသတ်ကြီးတွေဝင်ရောက်ကြည့်ရှုခြင်းနဲ့ဆိုရင်တော့အော်တိုဘာလ22ရက်နေ့ညနေ4နာရီသုဝနာကွင်းမှာရှင်တိုင်းကစားကြမှာဖြစ်ပါတယ်ပရိသတ်ကြီးတွေအားပေးကြဖို့ဖြစ်ခေါ်ပါရဲ့ရှင်